မလို့မင်္ဂလာဆောင်သွားမလို့ရမ်းလာနေရနော်ရမ်းလာနေတယ်ဒီသားပဲမင်းပုံစံကြည့်ရတယ်ကွာရေးကြီးတုတ်ပြန်တယ်ဘာဖြစ်နေမင်းရပြိုကြီးဝေကောင်းစားလိုက်ဝေးပြီးတော့မင်္ဂလာဆောင်သွားတယ်မင်းရပြိုဟေ့မင်းနဲ့မတည့်တယ်အပြိုကြီးလေဟေ့မင်္ဂလာဆောင်ကတေးကြတာတေးကြရဲ့မင်္ဂလာဆောင်သွားတယ်ဆိုရင်လူတွေအများကြီးအေးပေါ့ဒါအဲ့ကြားတယ်ကိုသွားဟုတ်တယ်ဟေ့တော့ပြောင်းပြောင်းကုညီလေးပါလို့ပြောပြီလားဟဲ့ငါဘာအကူညီလို့လို့နေ့စဉ်မှာဘာအကူညီတောင်းရမှာလဲကျောင်းမှာစားကက်ပြီးရက်ွက်တဲ့လျှောက်သွားနေရလေဟမ်ငါကျောင်းမှာစားဟဲ့ဘာစားလဲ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 ငါဖြုတ်ပြီးပါအောင်ဘယ်စားလဲဒီမှာအပြိုကြီးရဲ့စားကောင်းဆက်နဲ့ကြိုက်နေရယ်ဆိုဟဲ့အပြိုကြီးဘာပြောရတော့နင်းနာမသိတယ်ကောင်းဆက်ပြောတာဗောတရက်ကလုံးခိုးလေးတစ်ချောင်ဖြစ်နေတယ်နင်းနေလေဟဲ့ကြိုက်เสียရရှာလို့ဒီလိုအကောင်မျိုးမှာကြိုက်ရတယ်လို့ကဲငါသွားတော့မယ်မင်္ဂလာဆောင်လဲသွားချင်စိတ်လဲမရှိတော့ဘူးပြီးရောဟဲ့ရက်ကတော့ဘာလဲမဟုတ်တော့ဆက်ပြောတာစခုလည်းငါလည်းပါမှာပြောနေနဲ့ငါနဲ့ချစ်သူတွေပါဆိုဟဲ့နေနဲ့ငါနဲ့ချစ်သူတွေဟုတ်ကဲ့နေဘာသူပြောအပြိုးပြောပါလေအပြိုးကြီးပြောတာဟုတ်ကဲ့ဟောဒီငါ့ကိုတို့ချောင်းကဲတကယ်ကြီးနေကိုလေငါဘာမှမပြောဘူးเนาะအဲ့ဒါလေးတော့ယုံမေးနေစိတ်ထဲမှာငါနဲ့ပတ်သက်ပြီးဘာမှမထားနဲ့တော့เนาะစိတ်ရှင်းရှင်းနေဟုတ်ပြီလားကဲပြန်တော့ပြန်ဟုတ်ဆိုလဲပြီးရတယ်ပြီးတော့အေးပြီးတို့ရင်းတွေ့မယ်ဒီနေ့ငါနဲ့ဘောင်ချာဆုတ်အောင်အေးမင်းကလိုက်ရှာနေတာဘာဖြစ်လို့လဲသတင်းကောင်းပေးမလို့သတင်းကောင်းအေးသတင်းကောင်းမပြောလေဘာသတင်းရှိအောင်ကလဲအပြိုကြီးသတင်းပေါ့အပြိုကြီးငါနဲ့မတည့်တဲ့အပြိုကြီးလားဟုတ်တယ်ဟာအဲ့ဒါမင်္ဂလာသတင်းလေရောမြန်ပြောပြောရင်မှလူရှိအပြိုကြီးမှလူအေးဟုတ်တယ်အပြိုကြီးကောင်းတော့ဗောအဲ့ဒါငါတို့တလန်းလုံးတယောက်ကလို့ဘာညာမိဖို့တိတ်ပိုက်ကောင်းတော့ချိန်လို့ရပြီလေမင်းကလည်းအေးမင်းဦးဒီလောက်ကစီနေတဲ့လူကအလှူတွေပဲလုပ်တယ်ကမဖြစ်နိုင်ဘူးနဲ့တူရနော်ဟေ့ဟုတ်တယ်ဟေ့အောင်မင်းထင်တာဟုတ်တယ်အပြိုကြီးအိမ်ကအလှူလုပ်ပေမဲ့ချင်းကောင်းရင်မဖိတ်တာပေါ့အလှူလုပ်တယ်တော့ချင်းရင်ကောင်းရင်မဖိတ်တာဟေလာနေပြီ။တို့ရ
မထားပါနဲ့နောက်မှလူတွေအများကြီးပဲနော်ဟုတ်ပါပြီဟုတ်ပါပြီဟမ်အများကြီးပဲနော်လူကတော့ပါတယ်ရက်စင်နေတာပဲကောင်းစက်။ဟဲ့။နင်ဒုက္ခပေးရတယ်တော်တော်ပြောနေဟဲ့လား။ဒုက္ခပေးတာမဟုတ်ပါဘူးပြောကြီးရဟုတ်။အပြိုကြီးအလူလုံးနေတော့လေကျွန်တော်အပြင်းကနေပီတိပြာ။အော်။ငါကပီတိပြာပြီးဝမ်းသာနေဟဲ့လား။အပြိုကြီးအလူထားမြောက်တာဝမ်းသာရမှာပေါ့။အော်ဟဲ့လား။ဟုတ်တယ်။နင်ပေးမလို့ပါ။ဟဲ့။ဟဲ့။